ချောင်းပွန်ကျော်တို့အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်ကတော့ Mains Corner Page ရဲ့ admin ဖြစ်ပါတယ်ဒီနေ့ဗီဒီယိုလေးမှာကတော့နိုင်ငံခြားမှာကျောင်းတက်ချင်တဲ့ကျောင်းသားကျောင်းသူများနဲ့ပညာတည်ဆူလျှောက်ချင်တဲ့ကျောင်းသားကျောင်းသူများအတွက်အရေးပါတဲ့ SAT exam အကြောင်းအရာကိုရှင်းပြပေးမှာဖြစ်ပါတယ်ဒီ SAT exam မှာဆိုလို့ရှိရင်ဒီကမ္ဘာလုံးကနေအတိအမှတ်ပြုတဲ့ဆံပွဲတစ်ခုဖြစ်ပြီးတော့ဥရောပနိုင်ငံတွေမှာလည်းတွင်တွင်ကျယ်ကျယ်နဲ့လက်ခံပါတယ်အထူးသဖြင့်အီတလီနိုင်ငံမှာ Bachelor Program ရှောက်ကြမဲ့ညီလေးညီမလေးများဝင်ခွင့်စာမေးပွဲကတေချာပေါက်ကိုဖြေဆိုရပါတယ်ကိုလိုချင်တဲ့ major ပေါ်မူတည်ပြီးတော့ဝင်ခွင့်ဆောင်ပွဲအမျိုးအစားတွေကွဲပြားခြားနားမှုရှိပေမဲ့ major အများစုဖြစ်တဲ့ engineering ဘာသာရပ်တွေ computer science နဲ့ IT related ဘာသာရပ်တွေ business related ဘာသာရပ်တွေမှာဆိုလို့ရှိရင်ဒီ SAT exam ကိုအီတလီကျောင်းများစုကလက်ခံပါတယ်။ဒါကြောင့်ဒီ SAT exam အကြောင်းအရာနဲ့ပတ်သက်ပြီးတော့ပုံမှန်နားလည်သိရှိတော့ရည်ရွယ်ပြီးဒီ video လေးကိုလုပ်ပြတာဖြစ်ပါတယ်။ဒီနေ့ video လေးမှာလည်း SAT စာမေးပွဲကိုဘိုးတိုင်းဖြေဆိုအောင်မြင်ထားပြီးရမှတ်ပေါင်း1600မှာ1560ရရှိထားတဲ့ညီလေးအီတန်အောင်ကို guest speaker အနေဖြင့်ဖိတ်ခေါ်ထားပါတယ်။ Hello ညီလေးရေမင်္ဂလာပါညီလေး Okay မင်္ဂလာပါခင်ဗျာ မင်္ဂလာပါညီလေးဒါဆိုရင်ဒီ video လေးကိုကြည့်ကြမယ်ကျောင်းသားကျောင်းသူများညီလေးရဲ့အကြောင်းအရာကိုသိရှိသွားအောင်လို့အချင်းချင်းလေးမိတ်ဆက်ပေးပါအောင်ညီလေး Okay အားလုံးပဲမင်္ဂလာပါကျွန်တော်ကတော့အီတန်အောင်ပဲဖြစ်ပါတယ်ကျွန်တော်ကတော့2025 match မှာ SAT ကိုဖြေဆိုခဲ့ပြီးတော့ overall score 1060ရရှိထားပါတယ်အင်္ဂလိပ်ကတော့ကျွန်တော်960တေချာတော့ကျွန်တော် first score ရခဲ့တာပေါ့နော်ဟုတ်အခုလက်ရှိမှာလည်းကျွန်တော် IGCSE IELTS SAT subject တွေမှာကျွန်တော် instructor ဖြစ်ကူညီပေးနေပါတယ်ဟုတ်ကဲ့ပါညီလေးပြီးတော့ဒီအစီအစဉ်လေးမှာလည်းပါဝင်ပေးတဲ့ညီလေးကိုအခုဘက်ကနေကျေးဇူးများစွာတင်ပါတယ်ဒီနေ့ sharing section လေးမှာလည်းအခုနဲ့ညီလေးနဲ့က conversational type ပုံစံမျိုးလေးတွေအခုလိုပြောကြမယ်ဒီနော်အခုဘက်ကနေလည်းညီလေးကိုမိကုန်းအချို့လေးတွေပြင်ဆင်ထားတာရှိတယ်ပထမဦးဆုံးမိကုန်းအနေနဲ့ဆိုရင်တော့ SAT exam ဆိုတာဘာကိုပြောတာလဲဘယ်လိုလူမျိုးတွေအဓိကထားပြီးဖြေရတာလဲညီလေး Okay ဆိုတော့ SAT ကတော့ကျွန်တော် scholastic assessment test ပေါ့နော်။ဒါတော့ကျွန်တော်တို့လည်းပြောရရင်တော့ college admission test တခုပဲပေါ့နော်။ဒါအထူးသဖြင့်ဒီကျွန်တော် US University မှာပို့ပြီးတော့အသုံးများတယ်။ဒါပေမဲ့အခုတချို့နိုင်ငံခြားတက္ကသိုလ်တွေကလည်းကျွန်တော်လက်ခံကြတယ်။ဒါအပြင်ကျွန်တော်ဒီ scholarship program တွေကလည်း SAT schools ကိုကျွန်တော်လက်ခံကြတယ်။ကျွန်တော်တို့ဒီသူအဓိကစစ်တာတော့ကျွန်တော် college book ကအဓိကစစ်တယ် standardized test တခုဖြစ်တယ်ကျွန်တော်တို့ဒီကျောင်းမှာသင်ခဲ့ရတဲ့ reading and writing နဲ့ mathematics skills တွေကိုပဲကျွန်တော်တို့ကျောင်းသားတွေကိုတိုင်းတာတာပေါ့နော်။ Okay တိုင်းတာပြီးစစ်တာလို့ဟုတ်ကဲပါညီလေးဒါဆိုရင်အခု SAT exam ရဲ့ general information တွေလည်းအခုလိုမေးခွင့်ပြုပါနမူနာဒီ exam မှာဆိုရင်မိကုန်းဘယ်နှခုဖြေရတာလဲဘယ်ပိုင်းတွေအဓိကထားပြီးဖြေရတာလဲအချိန်ကရောဘယ်လောက်ရတာလဲညီလေး Okay ဆိုတော့ SAT ကတော့ကျွန်တော်အဓိကတော့နှစ်ပါးသားပဲပေါ့နော်။အင်္ဂလိပ်နဲ့သင်ချာပေါ့နော်။ဆိုတော့ကျွန်တော်တို့ဒီအင်္ဂလိပ်မှာတော့အလုပ်ပေါင်းကျွန်တော်54ပုံဖြေရတယ်။ဒုတိယကတော့ကျွန်တော်64မိနစ်ရတယ်ပေါ့နော်။သင်ချာမှာတော့ကျွန်တော်တို့ဒီမိနစ်80ရတယ်။စုစုပေါင်း44ပုံဖြေရတယ်ပေါ့နော်ကျွန်တော်ဒီအင်္ဂလိပ်ဖြေပြီးသွားလို့သင်ချာမဖြေခင်မှာကျွန်တော်တို့နားချိန်ရ10မိနစ်ရတယ်ကျွန်တော်ဆိုတော့စုစုပေါင်းကျွန်တော်2နာရီခွဲလောက်ကြာမြင့်တဲ့ test တစ်ခုပေါ့နော်ဟုတ်ပြီဒါဆိုရင်SAT ရဲ့ scoring system လေးတွေလည်းအခုလိုတစ်ချက်ရှင်းပြပေးပါအောင်ညီလေး Okay ဆိုတော့ SAT scoring system ကတော့ကျွန်တော်တို့ဒီ IRT လို့ခေါ်တဲ့ scoring system ကို SAT ကတော့ကျင့်သုံးပါတယ်IRT scoring system ဘာကိုပြောရလဲဆိုတော့ကျွန်တော်တို့ဒီ module 1နေ module 1နေမှာဖြေနိုင်တဲ့ကိုယ့်ရဲ့ခြေနေပုံမူတည်ပြီးတော့ module 2ကခတ်သွားတာလွယ်သွားတာပေါ့နော်ဆိုတော့ဥပမာကျွန်တော်တို့ဒီ module 1မှာအင်္ဂလိပ်စာဆို28ပုံရှိတယ်ဆိုရင်ကိုက25ပုံ24ပုံလောက်မှန်ထားရင်ဒါ module 2ကကျွန်တော်ရိုင်းခတ်သွားတယ်ပေါ့နော်အဲ့တော့ကျွန်တော်တို့ module 1မှာကျွန်တော်အများနဲ့ foundation တွေ median တွေ advanced တွေအကုန်လုံး mix ဖြစ်နေတယ်ပေါ့နော်ဒါပေမဲ့ကျွန်တော်ဒီ module 2မှာကျတော့ကို module 1မှာဖြေနိုင်လို့အရင်ခတ်သွားတယ်ဘယ်လိုမှမဟုတ်ဘူးကို module 1မှာဖြေနိုင်မှုဆိုရင်ကျွန်တော် module 2ကကျတော့အရင်လွယ်သွားတယ်အဲ့တော့ကိုကအရင်ခတ် module 2မှာအရင်ခတ်တဲ့မေဂိုဆက်ကိုကြားတယ်ဆိုရင်ကိုယ့်အတွက်ကအခြေအနေကောင်းတယ်ကိုက600 900လောက်ထိရနိုင်တယ်လောကမဟုတ်ဘူးကိုကအရန်လွယ်တဲ့ question set ကိုကြားရဲဆိုရင်ကိုယ့်အတွက်ကဒါကျွန်တော်600ရဖို့ကိုသိပြီးတော့မလွယ်ဘူးပေါ့နော်ဟုတ်ကဲ့ကျွန်တော်အဲ့လိုမျိုးကြံပြနေတတ်မှတ်လို့ရပါတယ်ဟုတ်ကဲ့ပါညီလေးဒါဆိုရင်ကိုလို SAT အမှတ်ထွက်လာပြီးတော့ SAT အမှတ်မှာရောဒီအမှတ်ဘယ်လောက်ဆိုရင် average score လို့သတ်မှတ်လဲပြီးအမှတ်ဘယ်လောက်ဆိုရင်ရောအမှတ်ကောင်းတဲ့လူလို့သတ်မှတ်လဲညီလေးဟုတ်ကဲ့ဆိုတော့ဒီ official website မှာတော့သူပြောထားတော့1200ဆိုရင်ကျွန်တော် above average decent score လို့သူသတ်မှတ်ထားတွေ့ရတယ်ဆိုတော့1300လောက်ဆိုရင်တော့ကျွန်တော်တော်တော်လေး strong ဖြစ်တဲ့ထက်ပါတယ်ပေါ့နော်ဒါမှမဟုတ်ကိုက1400 1500ရထားရင်တော့ဒါကိုကတော်တော်လေးတော်ရဲ့ student မျိုးတွေပါတယ်ပေါ့အဲ့တော့ကျွန်တော်ပြောချင်တာကတော့ကိုကဒီကိုရှောက်မဲ့ကျောင်းရဲ့ university ရဲ့သူတောင်းတဲ့မှတ်ကိုတေချာလေးလိုက်စုံစမ်းစီခြင်းနဲ့မေးပေးပို့ပြီးမေးပေါ့နော်မေးပြီးမှသူကအကယ်လို့ကျောင်းက minimum 1900 minimum 1300တောင်းနေဆိုရင်ကိုက air max ကိုရအောင်လုပ်ပြီးတော့ဖြေပေါ့နော် okay
ဟုတ်ပြီညီလေးဒီနေရာမှာကလည်းအကူကအီတလီနဲ့ပတ်သက်တဲ့အကြောင်းအရာလေးကိုလည်းအခုနည်းနည်းလေး information ထပ်ပြီးတော့ထပ်မံဖြည့်ဆွတ်ချင်ပါတယ်အီတလီနိုင်ငံမှာ Bachelor Program လျှောက်တဲ့အခါမှာ SCD School အမှတ်ကောင်းမှဒါလည်းဝင်ခွင့်ကရနိုင်ခြေပုံမြင်တာပေါ့နော်အဲဆိုတော့ဒီအမှတ်အနည်းဆုံး1300ကျော်ကျော်လောက်ရောက်ဖြည့်ဖို့အတွက်အကူဘက်ကနေလည်းအကြံပြုပါတယ်ပြီးတော့အခုနောက်ထပ်မေးခွန်းတစ်ခုအနေနဲ့ကတော့လေဒီ SCD exam ဆိုတာက online ပေါ်ကနေဖြေရတာလားမဟုတ်ဘဲနဲ့လူကိုယ်တိုင်တွားပြီးတော့ test center တွေမှာတွားဖြေရတာလားညီလေး ဟုတ်ကဲ့ဆိုတော့ SAT ကတော့ကျွန်တော်အိမ်မှာဖြေလို့မရဘူးအိမ်မှာ online ဖြေလို့မရဘူးပေါ့နော်သူကတော့ကျွန်တော်ဒီ approve လုပ်ထားတဲ့ center တွေမှာပဲဖြေလို့ရတယ်ပေါ့နော်ဟုတ်ပြီညီလေးအကယ်၍နမူနာပေါ့နော်အကူက SAT exam ဖြေလိုက်လို့အမှတ်နည်းသွားတဲ့အခါမှာအကူနောက်တစ်ချိန်ရောပြန်ဖြေခွင့်ရှိလားတစ်နှစ်မှာရော SAT စာမေးပွဲကဘယ်နှစ်ချိန်ကျင်းပပြီလဲညီလေးကဲဆိုတော့ကျွန်တော်တို့SAT ကတော့ကျွန်တော်တို့ limit ဘယ်လောက်ဆိုပြီးတော့သတ်မှတ်ထားလို့မရှိဘူးကိုယ်ဖြေချက်တော့ဖြေလို့ရတယ်ဒါပေမဲ့ကျွန်တော် suggest လုပ်တာကတော့အများဆုံး3ခေါက်ပဲကျွန်တော် suggest လုပ်တယ်။ဟုတ်လဲဆိုတော့ကျွန်တော်တို့ကအကြောင်းလျှောက်တဲ့အခါကျရင် University ကို score report တင်တဲ့အခါကျရင် University ကကျွန်တော်တို့ application ကို track လုပ်တယ်ပေါ့နော်။အဲ့တော့ကိုက SAT ပါ5ချိန်6ချိန်လောက်ဖြေတိုင်း impression ရောက်နိုင်တယ်။အဲ့တော့အများဆုံးကိုက3ချိန်လောက်ပဲဖြေဆိုတင်တယ်ပေါ့နော်။ Okay အဲ့ပြီးတော့ကျွန်တော်ဟုတ်ဟုတ်ဒီကျွန်တော်တို့အခုပေးကောဘယ်လိုပါပါလိမ့်ရှင်ဒုတိယပေးကောတစ်ခုက like ညီလေးဘယ်နှစ်ကျန် SAT စာမေးပွဲကတစ်နှစ်ကိုဘယ်နှစ်ချိန်ကျင်းပပြီလဲဆိုတော့ကျွန်တော်အများ9ကြိမ်ပေါ့တနေ့မှာ9ကြိမ်ကျင်းပပြီးတယ်ဘယ်လာရလဲဆိုတော့ကျွန်တော် March ရယ် May ရယ်June ရယ် August ရယ် October ရယ် November ရယ် December ရယ်ပေါ့နော်ကျွန်တော်တနေ့ကို9ကြိမ်ကျင်းပပြီးတယ်ဟုတ်ကဲ့ပါညီလေးဒါဆိုရင်ခုနကညီလေးအရှိမပြောထားတဲ့အထက်မှာပါတယ်ပေါ့နော် SAT exam မှာအဓိကပိုင်းကနှစ်ခုပါတယ်သင်္ချာနဲ့အင်္ဂလိပ်စာဆိုပြီးနှစ်ပိုင်းပါတယ်ဒါဆိုရင်အင်္ဂလိပ်စာမှာကဘယ်လိုအပိုင်းတွေပါတာလဲဘယ်လိုမေးခွန်းပုံစံမျိုးတွေလာတာလဲသင်္ချာမှာဆိုရင်ရောဘယ်လိုသင်္ချာအမျိုးအစားတွေပါဝင်ပြီးတော့ဘယ်လိုမျိုးတွေပြင်ဆင်ဘာတွေကိုအဓိကထားပြီးတော့စာလုပ်ကြလဲညီလေးဟုတ်ကဲ့ဆိုတော့ကျွန်တော်အင်္ဂလိပ်မှာတော့ကျွန်တော် domain ကတော့ကျွန်တော်၄ခုပါတယ်ပေါ့နော် information and ideas corporate structure special ideas အပြင်ကျွန်တော် standard English conversions ဆို correct grammar ဘိုင်းပေါ့အဲ၄ဘိုင်းအဓိကပါဝင်တယ်သင်္ချာမှာလည်းကျွန်တော်၄ဘိုင်းပဲဘာလဲဆိုတော့ကျွန်တော်ဒီ algebra ပြီးရင်ကျွန်တော် advanced mathematics ပြီးရင်ကျွန်တော်တို့ဒီ problem solving and data analysis အဲပြီးကျွန်တော် geometry နဲ့ trigonometry ဘိုင်းဆိုပြီးကျွန်တော်၄ဘိုင်းပါဝင်ပါတယ်ဟုတ်ကဲ့ပါညီလေးအကိုရဲ့နောက်ထပ်မေးခွန်းတစ်ခုကတော့လေအကိုတို့ SAT မှာမေးခွန်းတွေမှားဖြေမိတယ်ဆိုရင်ရောအမှတ်လျှော့တာမျိုးတွေရှိလားမဖြေတဲ့မေးခွန်းဆိုရင်ရောအမှတ်လျော့တာမျိုးတွေရောရှိလားညီလေးဟုတ်ကဲ့ဆိုတော့ SAT မှာတော့ကျွန်တော် no gas penalty ပါကျွန်တော်မဖြေမိရဲ့အတွက်မရတာမျိုးမရှိဘူးဖြေတိုင်းဟိုဒါပေမဲ့ကျွန်တော် recommend ပေးတာကတော့plan မထားနဲ့ပေါ့နော်ဒီပုံစံတစ်ပုဒ်ကိုမဖြေဘဲနဲ့ဒီတိုင်းမထားနဲ့ကျွန်တော်တို့ကပုံတိုင်းကိုဖြေဆိုတင်တယ်ကိုကဒီကိုမရတဲ့ပုံပါလာရင်တောင်မှကိုကဒီelimination technique သုံးဖြေဆိုတင်တယ်ပေါ့ဘယ်လိုမျိုးလဲဆိုတော့ကျွန်တော် SAT မှာကျွန်တော် wrong obvious wrong answer choice ကအများနဲ့နှစ်ခုပါတယ်ပြီးတော့မှကျွန်တော်နှစ်ခုကကျွန်တော်စိတ်တူယူမလေးပေါ့နော်ဖြစ်နိုင်တဲ့နှစ်ခုအဲ့လိုဆိုပြီးတက်ကြတယ်အဲ့တော့ကျွန်တော်ကနှစ်ခုကိုတေချာပါအများနဲ့ပယ်မယ်အဲ့နှစ်ခုပယ်ပြီးတော့မှကျွန်တော်ဖြစ်နိုင်ဆုံးဖြစ်တဲ့ choice တစ်ခု appropriate ဖြစ်ဆုံးဖြစ်တဲ့ choice တစ်ခု contrast နဲ့ logical ဖြစ်ဆုံး choice တစ်ခုကိုကျွန်တော်ကရေးပြီးဖြည့်တင်တယ်ပေါ့နော်ပြပါညီလေးကျေးဇူးပါဒါဆိုရင်SAT ကိုစဖြေမဲ့ကျောင်းသားတစ်ယောက်ပေါ့နော် SAT စဖြေခြင်းနဲ့ဆိုလို့ရှိရင်ဘယ်နှစ်လလောက်ပြင်ဆင်ရဖို့လိုအပ်တယ်ပြီးတော့ဘယ်လို website တွေဘယ်လို materials တွေကိုအသုံးပြုပြီးတော့ပြင်ဆင်တင်တယ်ညီလေးဟုတ်ကဲ့ဆိုတော့ဒီမေကွန်းကတော့ကျွန်တော်ဒီကျောင်းသားတယောက်ရဲ့သူရဲ့ starting level ပုံမူတည်ရဲပေါ့နော်ကိုက strong foundation ရှိပြီးသားဆိုရင်ကိုယ့်အတွက်က2လ3လနဲ့လေ့ကျင့်တော်တော်လေးအဆင်ပြေနိုင်တယ်မကောင်းနိုင်တယ်အဲ့လိုမဟုတ်ဘူးကိုယ့်ရဲ့ level medium ပဲရှိရဲဆိုရင်တော့ကျွန်တော်တို့ဒီ3လနဲ့5လအတွင်းချိန်ယူပြင်ဆင်တင်တယ်အဲ့တော့မဟုတ်ဘူးကိုကအရန်လေးတော်တော်လေးအားနည်းနေတယ်ဆိုရင်တော့ကျွန်တော်6လနဲ့8လလောက်ထိချိန်ပြီးတော့တေချာလေးစူးစမ်းပြီးပြင်ဆင်တင်တယ်ဟုတ်ကဲ့ကျွန်တော်တို့ဒီကြတော့ဒီ by resources တွေသုံးတယ်လဲဆိုတော့ကျွန်တော်အကြိုက်ဆုံးကတော့ကျွန်တော်ဒီ Khan Academy နဲ့ဒီကျွန်တော် official website ကဖြစ်တဲ့question bank ပေါ့နော် question bank ကတော့ကျွန်တော်အဲ့ဒါကို recommend ပေးတယ်။ဘာလို့လဲဆိုတော့ကျွန်တော်ဒီ Khan Academy ဆိုတာကျတော့ SAT algorithm နဲ့အနည်းဆက်ဆုံးတူတယ်ပေါ့နော်။အဲ့ဒီမှာကျွန်တော်တို့အဲ့ဒီမှာလည်းကျွန်တော် SAT prep ဆိုတဲ့ဟာလေးတက်ရှိပြီးသားအင်္ဂလိပ်ပေါ်တင်ချအတွက်တော့ကျွန်တော်တို့ဒီတက်ရှိတာပြီးသားပေါ့နော်။အဲ့တော့အဲ့ဒါလေးပြချလေးလုပ်တင်တယ်။အပြီးမှကိုကဒီမေကွန်းတွေဒီ question bank မေကွန်းတွေကိုဖြည့်ကြည့်နေတယ်ဆိုတော့ question bank မှာတော့ကျွန်တော်အင်္ဂလိပ်စာ1600တင်ချလဲ1600နီးပါးလောက်ပါမယ်ထင်ပါတယ်။အဲ့ဒါဒီအကုန်လုံးကိုကအချိန်ရတယ်ဆိုတော့တင်ချလေးအချိန်ပေးပြင်ဆင်တင်တယ်ပေါ့နော်။ဟုတ်ပြီပါညီလေးပြီးတော့ညီလေးကကိုယ်တိုင်လည်း SAT စာမေးကိုဖြေခဲ့တဲ့သူဆိုတော့လေညီလေးစာမေးတွားဖြေတုန်းကညီလေးရဲ့စာမေးကန်အတွေ့အကြုံလေးတွေကိုလည်းကျောင်းသားကျောင်းသူတွေတည်အောင်မျှဝေပေးပါအောင်ညီလေးဟုတ်ကဲ့ဆိုတော့တချို့ကျွန်တော်တို့ဒီ SAT က manage နိုင်တော့ဖြေရတာပေါ့ manage နိုင်တော့ဖြေရတာဆိုတော့
ကျွန်တော်တို့ကစောင်းပွဲကနေကို9 နာရီခွဲလောက်ထိကျွန်တော်9 နာရီခွဲလောက်ထဲကကျွန်တော်ရောက်သွားတဲ့နေတချို့ကျောင်းတွေကပေါ့လဲဆိုတော့တချို့ကျောင်းတွေ9 နာရီ 45ဆိုကျွန်တော်တခါပိတ်တာမလို့အဲ့တော့ကျွန်တော်စောနိုင်တယ်များစောအောင်သွားတဲ့နေအဲ့ပြီးတော့ကျွန်တော်လိုအပ်တဲ့ဒီကျွန်တော် identification card တို့ passport တို့အဲ့ပြီးရင်ကျွန်တော် admission ticket တို့တော့ပြီးရင်ကျွန်တော် calculator လည်းလိုအပ်ယူသွားတဲ့နေကျွန်တော်ကတော့ကျွန်တော် physical calculator ယူသွားတယ်ပေါ့လဲဆိုတော့ကျွန်တော် digital နဲ့ကျတော့ကျွန်တော်အချိန်ရမ်းကြာလို့ကျွန်တော် physical calculator ပဲယူသွားလိုက်တယ်ပေါ့အဲ့ပြီးကျွန်တော်တို့ဒီ water bottle တို့ snacks တို့ကျွန်တော်ယူသွားတင်ပါတယ် ဟုတ်ကဲ့ပါညီလေးဒါဆိုရင်အခုရဲ့နောက်ဆုံးမိကုန်းကတော့လေညီလေးရဲ့ advice ကိုဘယ်လိုနားထောင်ချင်ပါတယ်ပြီးတော့ညီလေးကအခုလက်ရှိမှာလည်းကိုကိုရာနဲ့ကျောင်းသားကျောင်းသူအများကြီးကို SCT သင်ပေးနေတဲ့ဆရာတယောက်အဖြစ်လဲညီလေးပြောပြခြင်းနဲ့ဒီညီလေး sharing လုပ်ခြင်းတဲ့ advice ကိုလည်းကျောင်းသားကျောင်းသူတွေသိအောင်ပြောပြပေးပါလားညီလေးဟုတ်ကဲ့ဆိုတော့ကျွန်တော်ကအရင်ဆုံးပြောချင်တာကတော့ကျွန်တော်ဒီ essay ဆောင်းပွဲတစ်ခုမပြင်ဆင်ခင်မှာကျွန်တော်ဒီဆောင်းပွဲရဲ့ format တွေ scoring system တွေသူဘယ်လိုမျိုး map ပေးလဲဆိုတာလေးအရင်ဆုံးလေ့လာကြည့်သင့်တယ်ဆိုတော့ကျွန်တော်တို့ကကျွန်တော်ဘယ်လိုလေ့လာခဲ့လဲဆိုတော့ကျွန်တော်ဒီ blue quick က diagnosis test တစ်ခုအရင်ဖြည့်ကြည့်တယ်ပေါ့နော်ကျွန်တော်တို့ကတော့ဒါ test 1ရှိသေးတယ်ပေါ့ test 1ကကျွန်တော်ဒီနောက်ပိုင်းမှာမရှိတော့တာဆိုတော့ကျွန်တော် test 1ကိုဖြည့်ကြည့်တယ်ဖြည့်ကြည့်ပြီးတော့ကိုရတဲ့ map ကိုမတီးပြီးတော့ကျွန်တော်လိုအပ်တဲ့ concept တွေကျွန်တော်လေ့လာတယ်သင်ကြားမှာဆိုလဲအတူတူပဲကျွန်တော်မသိတဲ့ concept တွေကျွန်တော်လေ့လာတယ်လေ့လာပြီးမှကျွန်တော်ဒီလေ့လာပြီးမှကျွန်တော်နောက်ထပ် test တစ်ခုတစ်စုံထပ်ပြည့်တယ်ပေါ့နော်အဲ့တော့ဒီအကောင်းဆုံးကတော့အကောင်းဆုံးဒီကျွန်တော် recommendation ပေးတာကတော့ကျွန်တော်တို့ဒီဟောပေါ့ခေါင်းစဉ်ကိုနှစ်ခုခွဲလိုက်ပေါ့နော်ခေါင်းစဉ်နှစ်ခုခွဲလိုက်ပုံမျိုးခွဲမလဲဆိုတော့ကျွန်တော်ဒီ content weakness နဲ့ execution weakness ပေါ့ဆိုပြီးတော့ကျွန်တော်နှစ်ခုခွဲသိချင်တယ် content weakness ကကြတော့ဒီကျွန်တော်တို့ diagnosis test ကိုဖြည့်ပြီးသွားလို့ရှိရင်ကိုကဒီမသိသေးတဲ့အပိုင်းတွေပေါ့နော်အင်္ဂလိပ်ဆိုလည်းအင်္ဂလိပ်သင်ကြားဆိုလည်းသင်ကြားမသိသေးတဲ့အပိုင်းတွေကိုကျွန်တော်ဒီ content weakness အောက်မှာကျွန်တော်တို့အောင်းစင်အောင်မှာကျွန်တော်တခုလေးထားခြင်းတယ်ပေါ့ဥပမာကျွန်တော် grammar ပိုင်းတချို့ဟာတွေမသိဘူးဆိုရင် punctuation ပေါ့နော် punctuation မသိဘူးဆိုရင်ကျွန်တော်အောက်မှာ punctuation ဆိုတာရေးလိုက်ဒီသင်ကြားမှာဆိုလည်းတူတူပဲကျွန်တော် geometry ပိုင်းအားနေဆိုရင်ဒီ content weakness အောက်မှာကျွန်တော် geometry ဆိုတာလေးရေးလိုက်ပေါ့နော်ပြီးရင်ထို့တူပဲဒီ execution weakness ကကျတော့ဘာပြောရလဲဆိုတော့ကျွန်တော်ဒီ careless mistake တွေပေါ့နော်ပြီးရင် time pressure အဲ့လိုမျိုးဟာနေပေါ့နော်ကိုကဒီဒါကိုယ့်ရဲ့ mental ပိုင်းနဲ့ဆိုင်တဲ့ဟာတွေပေါ့နော်ဒါကိုလွဲချော်တဲ့ဟာတွေအချိန်မလောက်တဲ့ဟာတွေဘာတွေပေါ့နော်အဲ့ဒါကျတော့ကျွန်တော်ဒီဟိုသင်္လိပ်စာမှာဆိုရင် central identity ဆိုပါတော့ဖြစ်နိုင်တယ်ပေါ့နော်အဲ့ပိုင်းတွေကိုကျွန်တော်ဒီ execution weakness အောက်မှာခြာရေးစီခြင်းနဲ့ဒီလိုမှပဲကျွန်တော်ဒီ prep ကိုလိုရင်းနဲ့ကိုယ့်ရဲ့ weakness တွေကမရှိသလောက်နည်းတော့မှာပေါ့နော်โอเคနောက်တစ်ခုကကျတော့ဒီကျွန်တော်တို့ဒါ mental quotational tips ပေါ့နော် mental quotational tips ကလည်းအရင်ရေးကြည့်ရပါလို့လဲဆိုတော့ SAT ဆိုတာကျတော့ကျွန်တော်ဒီကို memory test ကိုစစ်တာမဟုတ်ကိုဘယ်လောက်ဉာဏ်ကောင်းလဲကိုဘယ်လောက်စာရလဲစစ်တာမဟုတ်ဘဲနဲ့ကျွန်တော်ဒီကိုယ့်ရဲ့အတွေးခေါ်နိုင်စွမ်းကိုယ့်ရဲ့ critical thinking ကိုယ့်ရဲ့ဒီ pressure အောက်မှာထားနိုင်တဲ့စွမ်းရည်ပေါ့နော်အဲ့ဒါကိုစစ်တာဆိုတော့ကျွန်တော်ဒီ mental ဘိုင်းနဲ့ကျွန်တော် training လုပ်တင်တယ်ဟိုမှာကျွန်တော်တို့ mindfulness meditation လုပ်တာဖြစ်ဖြစ်journaling လုပ်တာဖြစ်ဖြစ်ကိုကျွန်တော်တခုတော့လုပ်တင်တယ်ကျွန်တော်ကိုယ်တိုင်လည်းဒီဖြည့်ခင်တစ်လလောက်တော့ meditation တွေစလုပ်တယ်အဲ့ဒါပြီးတော့ကျွန်တော်ဒီ praying နဲ့ကျွန်တော်လုပ်တယ်ပေါ့နော်ဒီ praying နဲ့လုပ်တယ်ဆိုတော့အဲ့မျိုးလေးလည်းကိုယ်ကအချိန်ရသလိုနိုင်ငယ်လုပ်သွားတင်တယ်ပေါ့နော်ဆိုတော့အဲ့လိုမျိုးလုံးမှလည်းကျွန်တော်တို့ဒီစိတ်ထားစိတ်ကိုယ်ကြီးထားပြီးတော့ဆောင်းဖြည့်စွနိုင်ပါပေါ့နော်ဘာလို့လဲဆိုတော့ကျွန်တော်ဒီဆောင်းဝဲကနေရောက်ရင်ကျတော့ anxiety က kick in တအားဖြစ်တယ် anxiety ကဝင်လာပြီးတော့ကျွန်တော်တို့ဒီရတဲ့ပုတ်တွေပါမရတော့တဲ့အထိဖြစ်နိုင်တယ်ပေါ့နော်အဲ့တော့ကျွန်တော်တို့တည်ထားမှာကျတော့ SAT ဆိုတာတကယ်အရန်ခက်တယ်မသိတဲ့ vocab တွေလည်းအများကြီးပါနိုင်တယ်အဲ့အတွက်ကြောင့်မလို့အဓိကကိုယ့်ရဲ့စိတ်ကိုထားတတ်ဖို့လိုတယ်ပေါ့နော်စာထိတ်ကိုစိတ်ကိုတရားလေးထားတတ်ဖို့လိုတယ်စိတ်ကိုငြိမ်ငြိမ်ထားနိုင်လေကိုယ့်အတွက်ကအမှတ်များဖို့အမှတ်ကောင်းဖို့အခြေအနေပိုပြီးရှိတယ်အဲ့တော့ကိုယ်ကစိတ်ကလေးကြောက်တတ်တယ် pressure အောက်မှာတိတ်ပြီးတော့ performance ကနည်းတတ်တယ်ဆိုရင်ကိုယ်ကဒီ meditation ဘက်ကိုလည်းအားစိုက်သင့်ပါတယ်โอเคဒါကတော့ကျွန်တော်ဒီ mental ဘက်ပေါ့နော်အဲ့တော့ဒီကိုကညာလေ့ကျင့်တဲ့ခါကျရင်လည်းနောက်တစ်ခုကကျတော့ကျွန်တော်ဒီလေ့ကျင့်တဲ့ခါကျရင်လည်းကျွန်တော်တို့က resources တွေကောင်းကောင်းသုံးတတ်ဖို့လိုတယ်ပေါ့။ဘာလဲဆိုတော့ကျွန်တော်ဒီတခြားစာအုပ်တချို့စာအုပ်တွေကဒီ SAT algorithm နဲ့တိတ်နီးစပ်ဘူးပေါ့နော်။နီးစပ်ဆိုတော့ကျွန်တော်ခန့်တော့လည်းပြောခဲ့ပြီးပါပြီ။ Khan Academy တို့ question bank တို့အဲ့ဟာတွေကတော့ကျွန်တော်နီးစပ်လို့ဖြစ်တယ်။ကိုလေ့ကျင့်တဲ့ material ကကျွန်တော်လွဲနေရဆိုရင်ဒါကျွန်တော်ကိုယ့်ဘက်ကအရာပြောမှာမဟုတ်ဘူး။ဆိုတော့တခြား resources တွေ recommend ပေးသေးလဲဆိုတော့ Princeton Review ပြီး Erica ရဲ့စာအုပ်တို့ College Panda တို့ပြီး SAT Math Orange Book တို့ကျွန်တော်တို့ဒါလေးတွေကြိုက်တယ်။အဲ့စာအုပ်လေးတခြားလေးအသုံးပြုပြီးလေ့လာသင်တယ်ပေါ့နော်။ Okay ဆိုတော့နောက်တစ်ခုကကြတော့ဒီကျွန်တော် practice test ကိုကျွန်တော်တို့များနိုင်တယ်လို့များအောင်ဖြေပေါ့နော်များအောင်ဖြေဆိုတော့ကျွန်တော်တို့ကတော့ကျွန်တော်ဒီ global ထဲမှာရှိတဲ့ test ကို10ခုလုံးကျွန်တော်ပြီးတယ်အဲ့ဒီပြင်ကျွန်တော် paper base ပါကျွန်တော်တို့3စုံထပ်ပြီးလိုက်ပြီးတယ်ဆိုတော့ကျွန်တော်တို့ကတော့3လောက်တော့ထပ်ပို့သွားတယ်ပေါ့နော်အဲ့တော့ဘာဖြစ်လဲဆိုတော့ကျွန်တော်ဒီ question တွေကပါလာကျွန်တော်မကြောက်တော့ဘူးဘာမှမဖြစ်တော့ဘဲနဲ့ကျွန်တော် ACC နဲ့စိတ်ကြည်နေဖြေနိုင်တယ်ပေါ့နော်အဲ့တော့ကျွန်တော်ဖြစ်စေချင်တာကလည်း
အဲ့လိုမျိုးပေါ့နော်ဒီကျောင်းသားတွေဖြည့်တဲ့အခါကျရင်ယုံကြည်မှုရှိအောင်ဟိုကဒီအချိန်ပေးနိုင်တယ်ပေါ့နော်ဒီ test တွေကိုကျွန်တော်တို့ဖြည့်ဆိုတင်တယ်ဒီဘယ်လိုပြောရမလဲ test 4ကို GB test 5ကိုလည်းဆက်ဖြည့် test 6ကိုလည်းကျွန်တော်ဆက်ဖြည့်ရမျိုးပေါ့နော်ဆိုတော့ဒါကျွန်တော်တို့ဂျာထဲမှာ content တွေလည်းလေ့လာတင်တယ် content တွေလေ့လာပြီးတော့မှကျွန်တော်တို့အချိန်ရတယ်လို့အမြဲတမ်း weekend တွေမှာကျွန်တော်ကိုယ့်ကို test လုပ်တော့အဲ့လိုမျိုးလုပ်ခြင်းအဖြစ်ကျွန်တော်တို့ကအများကြီးတည်တာတိုးတက်နိုင်တယ်ပေါ့နော်ဟုတ်ကဲ့ကျွန်တော်နောက်တစ်ခုကကြတော့ကျွန်တော်အရန်ကြိုက်တဲ့နည်းစနစ်ပေါ့နော်ဒါပါလဲဆိုတော့ကျွန်တော် error log ထားပြီးတော့ဒီစာကိုပြင်ဆင်တာပေါ့နော်ဘာလဲဆိုတော့ error log ကကြတော့ကျွန်တော်တို့ဒီကိုမားရဲ့ post တွေပေါ့နော်ဥပမာကျွန်တော်တို့ထားလိုက်ပါတော့ question bank ပုတ်တစ်ပုတ် question bank ကပုတ်တစ်ပုတ်ကိုကျွန်တော်လေ့ကျင့်လိုက်ပြီဆိုရင်အဲ့ပုတ်ကိုမှားတော့ပြီဆိုရင်ကိုကမားရဲ့ပုတ်ကိုဒီ error log ထဲမှာကျွန်တော်ထည့်ထားတာပေါ့နော်ဒီနည်းကကျွန်တော်တို့ဒီမထင်မဲ့ဖက်နဲ့အញ្ញမ်းကိုထိရောက်တယ်ပေါ့နော်ဘာလဲဆိုတော့ကျွန်တော်တို့ကလည်းကျွန်တော်စာအုပ်ထဲမှာကျွန်တော်ဇယားချပြီးတော့ဒီ error log လေးကျွန်တော်ဆွဲထားလိုက်တယ်ဆွဲထားပြီးတော့မှကျွန်တော်မှားတဲ့ပုတ်တွေပေါ့နော်မှားတဲ့ပုတ်တွေကျွန်တော်အဲ့ထဲမှာခြာရေးလိုက်တယ်ပြီးတော့ဘေးနားမှာကျွန်တော် reason ထည့်ပေါ့ reason ဘယ်လိုမျိုးလဲဆိုတော့ဒါကိုယ့်ရဲ့ careless mistake လားဒါမှမဟုတ်ကိုယ် content ကိုမသိလို့မှားတယ်မှားလားဒါမှမဟုတ်အချိန်မလောက်လို့မှားတယ်မှားလားဆိုပြီးကျွန်တော်အဲ့လိုမျိုးလေး category လေးခွဲထားလိုက်တယ်ဒီလိုမျိုးခွဲခြင်းအပြင်ကိုကဒီပေါ့နော် test day မတိုင်ခင်ညမှာကျွန်တော်ဒီဟာတွေပြန်ပြီး review လုပ်ရတယ် review ပြီးလို့ရှိရင်ကိုကဒါကိုမှ time pressure အောက်ပါမှာလားကိုကဒါမှမဟုတ် careless mistake လားရှမ်းတာလားဆိုပြီးကျွန်တော်ခွဲခြားလို့ရတယ်အဲ့ခွဲခြားလို့ရကြပြီးကျွန်တော် software ကဏ္ဍမှာကျွန်တော်ထပ်မမှားတော့ဘူး။ဘာလို့လဲဆိုတော့ကျွန်တော်ဒီ SAT ကကျတော့ကိုအမားတွေကနေပြန်ပြီးတော့မတင်ယူဘူးဆိုရင်ကျွန်တော်မားရနောက်ထပ်လည်းထပ်မှားနေဦးမှာပဲ။အဲ့လိုမျိုးထပ်မအောင်ကျွန်တော်တို့ကဒီ law လေးနဲ့စေတကြကျွန်တော်ဒီချာလေးကိုမားတဲ့ပုံတွေကိုထည့်ထားတင်တယ်ဒီလိုထဲမှာပဲကိုမက်ကဒီမားတဲ့ပုံတွေအမှန်ပြီးတော့ကိုမက်ကပို့ပြီးတော့ပေါင်းတော့ပါပေါ့နော်။ Okay ဆိုတော့ဒါကတော့ကျွန်တော် recommend ပေးတဲ့ဒီ advice တွေပေါ့နော်။ ဟုတ်ကဲ့ပါအနည်းလေးအခုလိုမျိုးပြည့်ပြည့်စုံစုံရှင်းပြပေးတဲ့အတွက်ကျောင်းသားကျောင်းသူတွေရဲ့ကိုယ်စားကိုယ့်ဘက်ကနေကျေးဇူးအများကြီးထပ်မံပြီးတော့တင်ရှိပါတယ်ပြီးတော့ဒီဗီဒီယိုလေးကိုကြည့်ကြမယ့်ကျောင်းသားကျောင်းသူတွေလည်းဒီဗီဒီယိုလေးကနေတစ်ဆင့် SCD ဆောင်းပါးနဲ့ပတ်သက်ပြီးတော့အကြောင်းအရာတစ်ခုထိအတိုင်းအတာတစ်ခုထိနားလည်သွားမယ်လို့လည်း group ဘက်ကနေပြောနေပါတယ်အကယ်၍တစ်ခုခုမရှင်းတာရှိလို့မေးမြန်းချင်တယ်ဆိုလို့ရှိရင်ဒီဗီဒီယိုရဲ့အောက်က comment မှာပဲဖြစ်ဖြစ် page ရဲ့ messenger မှာပဲဖြစ်ဖြစ်အချိန်ပေးလာပြီးတော့မေးလို့ရပါတယ်ဒါဆိုရင်အခုဒီဗီဒီယိုလေးကိုအမ်းလိုက်ကြမယ်လေတော့ဒီလေးဟုတ်ကဲ့ပါ အဲ့ဆိုရင်ဒီကျေးဇူးများတင်ပါတယ်ဒါတော့နေဖြစ်ပါစေအားလုံးပဲကျောင်းသားကျောင်းသူများ SCD အမှတ်တွေမှာအမှတ်အများကြီးရပြီးတော့ကျောင်းဝင်ခွင့်ပညာသင်ဆုတွေမှာထူးထူးချွန်ချွန်နဲ့အောင်မြင်မှုတွေရရှိကြပါစေလို့အခုထပ်ပြီးဆုတောင်းပေးပါတယ်အားလုံးပဲတက်တာပါ